မင်္ဂလာပါဇီဝဗေဒစာသင်ချိန်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Biology Chapter 1 Part 6 Grade 11 စနစ်ဟောင်းရဲ့ Chapter 1က Part 6 ဗီဒီယိုလေးကနေကြိုဆိုလိုက်ပါတယ် Plant types အပင်အုပ်စုတွေအကြောင်းကိုဆက်လေ့လာမယ်အပင်အုပ်စုတွေကိုအပိုင်း၄ပိုင်းခွဲပြီးတော့လေ့လာတယ် Chapter 1မှာ Nature of Stand and Grow Habit ကိုကြည့်ခွဲတဲ့အုပ်စုတွေလေ့လာရမယ် Lunch or Life တက်တန်းကိုကြည့်ခွဲတဲ့အုပ်စုတွေလေ့လာရမယ် Habitats ပေါက်ရောက်ရာဒေသတွေကိုကြည့်ခွဲတဲ့အုပ်စုတွေလေ့လာရမယ်နောက် Mode of Nutrition အာဟာရပြုတဲ့ပုံစံကိုကြည့်ခွဲတဲ့အုပ်စုတွေကိုလေ့လာကြရတယ် Nature of Stand and Grow Habit ကိုကြည့်ခွဲတဲ့အုပ်စုလည်းလေ့လာခဲ့ပြီးပြီ Life span ကိုကြည့်ခွဲတဲ့အုပ်စုလည်းလေ့လာခဲ့ပြီးပြီ Habitat ကိုကြည့်ခွဲတဲ့အုပ်စုလည်းလေ့လာခဲ့ပြီးသွားပြီဒီဗီဒီယိုမှာတော့ Plants distinguish according to mode of nutrition အာဟာရပြုတဲ့ပုံစံကိုကြည့်ပြီးတော့ခွဲတဲ့အုပ်စုကိုလေ့လာကြည့်ကြမယ် Mode of nutrition ကိုကြည့်ခွဲတဲ့အုပ်စု5စု꿰မယ်ကိုယ်တိုင်အစာထုတ်တဲ့အပင်တွေကို autophagy လို့ခေါ်မယ်နောက်ကပ်ပါပင်တွေတနေရာရာမှာတွေ့ကပ်ပေါက်ရောက်တဲ့အပင်တွေတွေ့ကပ်ပေါက်ရောက်ပြီးကတ်တဲ့နေရာကနေအစာအာဟာရတွေပါစုပ်ယူတဲ့အပင်တွေကိုကပ်ပါပင်လို့ခေါ်မယ် parasites အပုပ်အဆွေးစားပင်တွေတစ်တုံးတစ်ဆွေးတွေပေါ်မှာပေါက်တဲ့အစာအပုပ်အသိုးတွေပေါ်မှာပေါက်တဲ့အပုပ်အဆွေးစားပင်တွေကို saprophytes လို့ခေါ်မယ်တစ်ကပ်ပင်ကတော့နေရာတနေရာရာတစ်ပင်ကြီးတွေမှာတစ်ပင်တွေနေရာတွေမှာကပ်ပေါက်မယ်နေရာပဲယူမယ်အာဟာရမစုပ်ဘူးနေတဲ့ကပ်နေတဲ့နေရာကနေအစာအာဟာရမယူတဲ့အပင်ကိုတစ်ကပ်ပင်လို့ခေါ်မယ် epiphytes တွေ့ကပ်နေတဲ့နေရာကနေအစာအာဟာရပါစုပ်ယူတဲ့အပင်ကိုတော့ကပ်ပါပင်လို့ခေါ်တယ် parasitesနောက်insect ပိုးမွားလေးတွေကိုဖမ်းယူစားသုံးတဲ့အပင်ကိုကြတော့ insectivorous or carnivorous plants လို့ခေါ်မယ် insect ပိုးစားပင်ဒါမှမဟုတ်အသားစားပင်လို့ခေါ်တယ်အဲ့တော့ Mode of Nutrition ကိုကြည့်ခွဲတဲ့အုပ်စုတွေကိုအုပ်စု5စုခွဲပြီးတော့လေ့လာကြရမယ် autophagy, parasite, saprophyte, epiphyte, insectivorous or carnivorous plants တအုပ်စုချင်းစီကိုစာလေးတွေဆက်ပြီးတော့မှတ်သားကြရအောင် autophagy ကိုယ်တိုင်အစာချက်တဲ့အပင်တွေဆိုလို့ရှိရင် all green plants လို့မှတ်ထားမယ်ကမ္ဘာပေါ်မှာပေါက်ရောက်တဲ့အစိမ်းရောင်အပင်များအားလုံးဟာကလိုရိုဖီလ်အစိမ်းရောင်ခြယ်ဆဲရှိတဲ့အတွက်နေရောင်ကြီးရဲ့စွမ်းအင်ကိုသုံးပြီးတော့အလင်းမီအစာစုဖွဲ့ခြင်းနည်းနဲ့အစာတွေကိုကိုယ်တိုင်ချက်လုပ်တယ်အဲ့လိုမျိုး all green plants အစိမ်းရောင်အပင်တွေအားလုံးဟာ autophagy ကိုယ်တိုင်အစာချက်တဲ့အပင်တွေဖြစ်တယ်ဒါကြောင့် all green plants that can manufacture their own food ကိုယ်ပိုင်အစာတွေကို manufacture ထုတ်လုပ်တယ်သူတို့ရဲ့ကိုယ်ပိုင်အစာတွေကိုထုတ်လုပ်နိုင်သော all green plants အစိမ်းရောင်အပင်များဟာအားလုံးဟာ are autophagy ကိုယ်တိုင်အစာချက်အပင်များဖြစ်ကြတယ်parasite ကိုဆက်ကြည့်ကြရအောင် parasite ဆိုတာကပ်ပါပင်တနေရာရာမှာတွေ့ကပ်ပြီးတော့နေတယ်ကပ်တဲ့နေရာအာဟာရတွေပါစုပ်ယူရှင်သန်တယ်အဲ့တော့ non green plants ကိုယ်တိုင်အစာမချက်နိုင်ဘူးအစိမ်းရောင်မဟုတ်တဲ့အပင်တွေကလိုရိုဖီလ်မရှိတဲ့အပင်တွေအဲ့ဒီအပင်တွေကို parasite လို့ခေါ်တယ် non green plants lucky chlorophyll အစိမ်းရောင်ခြယ်ဆဲကင်းမဲ့တဲ့အစိမ်းရောင်မဟုတ်တဲ့အပင်တွေဟာ cannot manufacture their own food သူတို့ရဲ့ကိုယ်ပိုင်အစာတွေကိုမထုတ်လုပ်နိုင်ဘူးဒါကြောင့်မို့လို့သူတို့မှာ have to depend on other organisms တခြားသက်ရှိတွေအပေါ်မှာမှီခိုမှုရှိရတယ် for their nutrition သူတို့အာဟာရပြုဖို့အတွက်တခြားသက်ရှိတွေအပေါ်မှာမှီခိုရတယ်အဲ့လိုအပင်တွေကိုခေါ်တယ် parasites ကပ်ပါပင်လို့ခေါ်တယ်ကပ်ပါပင်ရဲ့ example ကိုဒေါဒရွှေနွယ်ပင်လို့ပေးထားတယ်ရွှေနွယ်ပင်လေးတွေကအသေးစိတ်ကိုမြင်ဘူးကျင်တယ်ဆိုလို့ရှိရင် Google မှာဒေါဒလို့ရိုက်ပြီးတော့ရှာလို့ရမယ်အခုဒီ background မှာပြထားတဲ့ညာဘက်ချမ်းပုံလေးသည်ရွှေနွယ်ပင်ပေါက်တဲ့ပုံလေးဖြစ်တယ်
ရွှေနွယ်ပင်လေးဟာသူကပ်ပြီးပေါက်တဲ့နေရာကိုမှာနွယ်လေးတွေကအတွင်းထဲကိုဖောက်ပြီးတော့စုပ်ထားပြီးတော့တွယ်ကတ်တဲ့နေရာကနေအာဟာရတွေစုပ်ယူတယ်အပွင့်လေးတွေကဖြူဖြူလေးတွေရှိတယ်စပရိုဖိုက်အပုပ်အဆွေးစားပင်အပုပ်အဆွေးစားပင်ဆိုလို့ရှိရင်မှိုပင်တွေကိုပြည့်မြင်ရမယ် example fungi those plants which live dead organic matter တက်ရှိပစ္စည်းအသေးတွေအပေါ်မှာရှင်သန်ပေါက်ရောက်တဲ့အပင်တွေအဲ့ဒါတွေဟာ are saprophyte အပုပ်ဆွေးစားပင်တွေဖြစ်ကြတယ်အဲ့တော့အပုပ်ဆွေးစားပင်ဆိုရင် fungi မှိုပင်ကိုပြည့်မြင်ရမယ်မှိုမျိုးနွယ်စုကတော့ဘောင်းစုံရှိတယ်ခုဒီမှာပြထားတာလေးတွေကတော့ချင်းနှောင်းမိုးလေးတွေတုံးသစ်ဆွေးမိုးလေးတွေနောက်မိုးအုံးနက်ကလေးတွေမိုးပြူလေးတွေပတ်ဝန်းကျင်မှာမြင်မှုတာတော့မြင်မှုတယ်မိုးပေါင်းစုံရှိလိမ့်မယ်ခုဈေးရောက်နေတဲ့ထဲမှာဆိုလို့ရှိရင်တော့ပြိုးမိုးတွေအပ်မိုးတွေဒါတွေကတော့လူတွေနဲ့ရင်းနှီးကျွမ်းဝင်နေမယ်မိုးတွေဘယ်မှာရှင်သန်လဲဆိုရင် dead organic matter အဲ့ဒါလေးမှတ်ထားရမယ်Epiphyte ကိုကြည့်ရအောင် Epiphyte ရဲ့ example ကတော့ orchid သစ်ခွပင်သစ်ခွပင်တွေဟာတနေရာမှာတွယ်ကပ်ပေါက်ရောက်တယ်သစ်ခွပင်လေးတွေကတွယ်ကပ်ပေါက်ရောက်ပေမယ်လို့တွယ်ကပ်တဲ့နေရာကနေအစာအာဟာရမယူသူတို့ရဲ့အာဟာရကိုလေထဲကနေယူတယ် Some land plants grow attached to other plants တခြားအပင်တွေကိုတွယ်ကပ်ပေါက်ရောက်တော့တချို့ကုန်းနေပင်တွေရှိကြတယ်တဲ့ but ဒါပေမဲ့လို့ do not obtain မရယူပါဘူးတဲ့ any food from them အဲ့တွယ်ကပ်တဲ့နေရာမှာဘာအစားအစာမှမရယူပါဘူး these အဲ့လိုအပင်တွေကိုခေါ်ပါတယ် epiphytes လို့ခေါ်မယ် for example orchid သစ်ခွinsectivorous or carnivorous plant အကြောင်းလေးကြည့်ရအောင် insect ပိုးစားပင်လေးတွေ insect ပိုးစားပင်လေးတွေကပြားပရုံချင်ရင်လိပ်ပြာတွေကိုဖန်ဆားတဲ့အတွက်အခုမှာတော့စားတောက်ဆိုင်တွေမှာ Venus flytrap နတ်သမီးထောင်ချောက်ပင်လေးတွေပစ်ချရေတကောင်းပင်လေးတွေကိုစပွဲပေါ်လေးတွေမှာအလှဆိုင်လာကြပြီသူတို့ကရင်ကောင်လေးတွေကိုဖမ်းပြီးတော့စားတယ်ရင်တွေချင်းတွေ insect ပိုးမွားလေးတွေကိုဖမ်းယူစားသုံးတယ်insectivorous plant ရဲ့အသေးစိတ် example လေးတွေကိုတော့ဒီ chapter 1မှာပဲနောက်သင်ခန်းစာမှာဆက်ပြီးတော့လေ့လာရအောင်မယ်အခု insectivorous plant insect ပိုးစားပင်တွေနောက်ထပ်နာမည်တစ်မျိုးခေါ်တဲ့ carnivorous plants လို့ခေါ်တဲ့အပင်လေးတွေရဲ့ example ကတော့စံကျူနေနှင်းပေါက်ပင်ဆိုပြီးတော့ပေးထားတယ်နေနှင်းပေါက်ပင်လေးရဲ့ပုံစံလေးကအဝိုင်းလေးနေလုံးလေးလိုမှာဘေးပတ်ပတ်လည်မှာသူ insect ပိုးတွေကိုဖန်ဆားဖို့အမွှေးမြင်လေးတွေစိတ်ကတ်တဲ့အမွှေးမြင်လေးတွေပါမယ်ဒီပုံလေးတွေထဲမှာဘယ်ဘက်ချမ်းက picture ဆိုတာရေတကောင်းပင်ဘယ်အောက်က Venus flytrap ဆိုတာနတ်သမီးထောင်ချောက်ပင်အလဲစင်တာကစမ်းကျူးဆိုတာနေနှင်းပေါက်ပင်လေးညာချမ်းရဲ့အပေါ်ပုံလေးက bladder ဟော့ရေဘူးပေါင်းပင်လေးရေထဲမှာပေါက်တဲ့အပင်လေးအမြင့်ကလေးကရေထဲမှာရှိတယ်ရေထဲမှာအကိုင်းခတ်တွေဖြာထွက်တဲ့ဘူးပေါင်းလေးလိုလုံးလုံးသေးသေးလေးတွေပါမယ်အဲ့ဒီလုံးလုံးလေးတွေက insect ပိုးရေထဲမှာနေတဲ့ insect ပိုးကောင်လေးတွေကိုဖမ်းယူစားသုံးတယ်ရေပေါ်မှာပေါ်လို့ပေါ်နေတာတော့ဒီမှာအပွင့်အဝါလေးတွေနဲ့ညာချမ်းရဲ့အောက်ကပုံလေးကရေပေါ်မှာပေါ်နေတဲ့အပွင့်လေးတွေနဲ့ပုံလေးတွေအသေးစိတ်ကိုမြင်မှုကျင်တယ်ဆိုရင်တော့ Google မှာရှာကြည့်လို့ရမယ် insectivorous plants တွေဟာ obtain their nourishment သူတို့ရဲ့အစာအာဟာရတွေကို by feeding on insects insect ပိုးမွားတွေကိုဖမ်းယူစားသုံးခြင်းအပြင်ရယူကြတယ် for example ဆိုပြီးတော့ sun dew လို့တခုတည်းရေးထားတယ်ဒါပေမဲ့ကလေးတို့သိရမှာက picture တို့ Venus flytrap တို့လည်းဆက်သင်ပြီးတော့လေ့လာရအောင်မယ်ဒါကြောင့်ဒီပုံလေးတွေကိုလည်းကြည့်ထားမယ် example ဖြစ်မှတ်ထားမယ်အဲ့တော့ဒီသင်ခန်းစာရဲ့အနှစ်ချုပ်အနေနဲ့ plant distinguished according to mood or nutrition ကိုလေ့လာခဲ့တယ်အုပ်စု5စုခွဲတယ်ကိုယ်တိုင်အစာထုတ်တဲ့အပြင် all green plants အစိမ်းရောင်ပင်တွေအားလုံးကို autophags non green plants အစိမ်းရောင်မဟုတ်တဲ့အပြင် chlorophyll မပါတဲ့အပြင်ကပ်ပါပင်ကတ်နေတဲ့နေရာကနေအစာတွေလည်းအာဟာရတွေလည်းစုပ်ယူတဲ့ကပ်ပါပင်တွေကို parasite လို့ခေါ်တယ်ကပ်ပါနေတဲ့အပင်ကို parasitic plants လို့ခေါ်တယ်လို့ကပ်ပါနေတဲ့အကောင်ကို parasitic animals လို့ခေါ်တယ် parasitic ခန္ဓာကိုယ်မှာပန်းတို့ကြဘိုးတို့
တန်းပေါ့လေတန်းတို့တုတ်ကောင်တန်းကောင်တို့တုတ်ပြားကောင်တို့အဲ့ဒါတွေဟာကပ်ပါကောင်တွေပဲနောက် saprophyte အပုပ်ဆွေးစားပင်ဆိုမှိုပင်ကိုပြေးမြင်ရမယ် epiphyte တစ်ကပ်ပင်ဆိုလို့ရှိရင်တစ်ခွပင်ကိုပြေးမြင်ရမယ်တစ်ခွပင်ရဲ့ထူးခြားချက်ကအစာအာဟာရကိုလေထဲကနေပဲယူတယ်ကတ်နေတဲ့အပင်ကနေလုံးဝမယူဘူး insectivorous or carnivorous plant ကတော့ insect ပိုးမွားတွေကိုဖမ်းယူစားသုံးတဲ့အပင်တွေဖြစ်တယ် for example ကတော့ Venus flytrap တို့ trust တို့ pitcher တို့ sundew တို့ bladder တို့ဖြစ်မယ်ကဲသင်ခန်းစာလေးကိုလေ့လာပြီးသွားပြီဆိုတော့အိမ်စာအနေနဲ့ဒီမေးခွန်းလေးကိုဖြည့်ကြည့်ထားရအောင်မေးခွန်းလေးက distinguish အမျိုးအစားခွဲခြားပြသဖြည့်ဆိုပါဆိုရင်လည်းစာတွေပြည့်စုံရှင်းပြရမယ် the plants according to their mood of nutrition ကိုကြည့်ခွဲထားတဲ့အုပ်စုတွေအကြောင်းကိုတစ်ချက်ချင်းစီစာသေချာရှင်းပြရမယ်10မှတ်တန်မေးခွန်းလေးဖြစ်တယ်အဲ့ဒါလေးဖြည့်ကြည့်ထားကြရအောင်ကဲသင်ခန်းစာလေးကိုအဆုံးထိအားစိုက်ပါစိုက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်သင်ခန်းစာတွေမှာပြန်ဆောင်ကြရအောင်နော်